တငယ်ချင်းများလုံးမဲမင်္ဂလာပါ CJMV ကနေကြိုဆိုလိုက်ပါရယ်ဒီနေ့တင်ဆက်ပေးတော့မယ့်ဇာတ်ကားလေးကတော့ Phoenix ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်တခါတုန်းကလူသားတွေနေထိုင်ကြတဲ့အိမ်ဒီတိုင်းမှာ ving လို့ခေါ်တဲ့အိမ်ကောင်းတဲ့မှင်သားလေးတွေရှိကြပါတယ်သူတို့ကလူသားတွေမမြင်နိုင်တဲ့အိမ်သားလေးတွေဖြစ်ကြပြီးတော့အိမ်အတွက်လည်းဝ이어ဝိဆာတွေနဲ့လိုအပ်တာတွေကိုဝိုင်းကူလုပ်ပေးကြပါတယ်အနေချင်းနိုင်တဲ့သုံးဆောင်ပစ္စည်းတွေကိုလည်းပိုင်းရှင်းမတိအောင်နှုတ်ပြတ်တတ်ကြပြီးတော့ခဏခဏမေးတတ်တဲ့သူတွေကိုလည်းအမြဲတမ်းကူညီပြီးတ ሪ ပေးတတ်ကြပါတယ်အိမ်တိုင်းတိုင်းစီမှာအိမ်သားလေးတကောင်စီရှိကြပြီးတော့ဘယ်လူသားကမှသူတို့ကိုသာမန်မျက်စိနဲ့မမြင်နိုင်ကြပါဘူး အဲ့ဒီမိသားစုလေးတွေတဲမှာလည်းသူတို့ကြွွင့်ကျင်ရတယ်သူတို့ရှိနေပြန်ခဲ့ကြပြီးတော့တချို့ကတော့အင်တန်ရှင်ရေလုတ်တဲ့နေရာမှာគ ੁੰਜੀ ပေးတယ်တချို့ကတော့အင်ရဲ့စည်းပွားလက်လာပါတိုးတက်အောင်គ ੁੰਜੀ ပေးတယ်အစားရှိတဲ့ဖြစ်မိသားစုလေးတွေကလူသားတွေမသိအောင်နောက်ွက်ကနေគ ੁੰਜੀ ပေးနေခဲ့ကြပါတယ်ဒါပေမဲ့အများနဲ့မတူတဲ့မိသားစုလေးတစ်ကောင်ကလည်းဒီမျိုးတွေမှာရှိနေပြန်ခဲ့ပြီးတော့သူကလူသားတွေကိုគ ੁੰਜੀ ဆောင်ရှောက်တဲ့သူမဟုတ်ပဲကြောက်လန့်ပြီးထွက်ပြေးအောင်လုတ်တဲ့မိသားစုလေးပဲဖြစ်ပါတယ်သူရဲ့နေအိမ်ကိုရောက်လာကြတဲ့လူတွေကိုလည်းနီလဲမျိုးစုံနဲ့ထွက်ပြေးအောင်လှုပ်လေးရှိပြီးတော့လူမနေလာကြတဲ့အခါမှာတော့အဲ့ဒီမိသားစုလေးရဲ့အိမ်ဟာပျက်စီးချောက်တဲ့အိမ်ဒီအိမ်လိုဖြစ်လာခဲ့ပါတယ် အရေးမသားလေးကတော့ကျွန်တော်တို့ရဲ့အဓိကသက်ကောင်ဖြစ်တဲ့ finish ဖြစ်ပြီးတော့လူမရှိတဲ့အင်ဂျီတွေမှာလှုပ်လဲသွားအမြင်အနေထိုင်နေရတဲ့ဒုတိယပွဲဖြစ်ပါတယ်။ဒီနေ့မှာတော့ finish ရှိနေတဲ့အင်ကိုဒုစန်းတဲ့မိသားစုလေးတစ်စုကပြောင်းရွှေ့လာခဲ့ပြီးတော့ဘသူမှမနေရသေးတဲ့အင်ကြီးတွေမှာအတီပေါင်းနေထိုင်ကြမှာပဲဖြစ်ပါတယ်။ finish ရဲ့အင်ကိုရောက်လာတဲ့မိသားစုလေးဟာတိရုပ်ဆောင်ဝါသနာပါတဲ့မိသားစုလေးဖြစ်ပြီးတော့တို့ရဲ့တပည့်လေးခရစ်စတီးယန်တို့ရဲ့အကြောင်းပြောင်းနေတဲ့အနေနဲ့ဒီမျိုးလေးကိုရောက်ရှိလာတာပဲဖြစ်ပါတယ်။ကလေးလေးခရစ်စတီးန်ကသူ့ရဲ့မိဘတွေလိုမျိုးတိရုပ်ဆောင်ကျွမ်းကျင်တဲ့သူတွေအောင်မှာဟုတ်ပေမဲ့ရာသွေးမှုတွေကိုလိုက်ရတဲ့စုံတောက်အလုပ်ကိုရန်စိတ်ဝင်စားသူပဲဖြစ်ပါတယ်။ Christian ရဲ့မိဘတွေအခုရိုက်ကူးနေတဲ့ဇာတ်ကားဟာစုံထောက်ဇာတ်ကားဖြစ်တာကြောင့်မို့လို့မကြခန်းလည်းရိုက်ကွင်းကိုတွားရောက်လဲပတ်လေးရှိပါတယ်။ရုံရှင်ရိုက်နေတဲ့ဒရိုက်တာကဆိတ်ဆိုးလွယ်တဲ့သူတစ်ယောက်ဖြစ်ပြီးတော့အမားတစ်ခုបတ်သွားတာနဲ့ရိုက်ကွင်းတစ်ခုလုံးကိုបတ်แยနေသူမျိုးပဲဖြစ်ပါတယ်။အဲဒီရိုက်ကွင်းထဲမှာလည်းသရုပ်ဆောင်ဝါသနာပါတယ်တောက်တုံမေယာကောင်လေး JB ကိုထ่မှန်တွေ့မြင်ရမှာဖြစ်ပြီးတော့သူသရုပ်ဆောင်ရမယ့်ခန်းကားတော့မင်းသားကြီးမှာဖြတ်လျှောက်ရမယ့်ခန်းပဲဖြစ်ပါတယ်။ဒါပေမဲ့ JB ကအခြားသူတွေလိုမျိုးအေးအေးဆေးဆေးသရုပ်ဆောင်ရမယ့်အစားမင်းသားကြီးမှာကို요က ਾਇ ရသွားထုတ်ခဲ့ပြီးတော့ရိုက်ကွင်းရဲ့အချိန်ကိုလည်းနောက်နှေးအောင်လုပ်မိသွားခဲ့ပါတယ်။ ဒရိုက်တာက ne bon oui e e e ok ြီးဦးစိတ်တို့ကလည်းဂျေဘီကိုလော့စပီကာနဲ့လမ်းထပြီးပေးခဲ့လိုက်ပြီးတော့ဒီပုံစံကဇန်ညုံးထဲမှာပါတဲ့ပုံစံမျိုးမဟုတ်ဘူးဆိုတာကိုအားလုံးကြောင်းအောင်អော်ပြောခဲ့ပါတယ်။ကိုယိုကာယာလုံးနေတဲ့ဂျေဘီကိုလည်းရက်ခွင်းထဲကနေပြီးပိုင်နဲ့ထုတ်ခဲ့ပြီးတော့ဒီလိုဖြစ်ပြတဲ့ကိုလည်းခရစ်စတီနိုရဲ့မိသားစုလေးကအန်ဟောဆိုာជីနေခဲ့ပါတယ်။စေမကောက်သားနေပေဂျေဘီကရက်ခွင်းထဲကနေထွက်ပြေးသွားခဲ့ပြီးတော့မျိုးရဲ့အဆောမှရှိနေတဲ့သူ့ရဲ့အိမ်လေးစီကိုပြန်သွားခဲ့ပါတယ်။မိသားလေးဖီနီးယက်ဘမှာတော့အစ်ပြောင်းလာတဲ့မိသားစုလေးကိုဆိပ်ပြက်ဆိုာជីနေခဲ့ပြီးတော့ ဘလိုမျိုးနှင်းထိုးရင်ကောင်းမလဲဆိုပြီးတော့စဉ်းစားနေခဲ့တာအဲဒီအချိန်မှာပဲကလီမာလီခရစ်စတင်ရဲ့မိဘတွေကမျိုးရဲကိုလိုကိစားနဲ့ထွက်သွားခဲ့ကြပါဗျ။ဖီနစ်ကအိမ်မတူယောက်ထဲကျန်ခဲ့တဲ့ခရစ်စတင်ကိုစတင်နောက်ဆက်ခဲ့ပြီးတော့တရေအိမ်လေးကိုယောက်သားတို့မျိုး၆လက်မှုတွေကိုပြိုလုပ်ခဲ့ပါဗျ။ဒါပေမဲ့ဖီနစ်သင်သားတို့မျိုးကလီမာလီခရစ်စတင်ကကြောက်လန့်မှုရှိနေခဲ့ပဲနဲ့ဖီနစ်လှုပ်လိုက်တဲ့အရာတွေအားလုံးကိုလိုက်ကြည့်နေခဲ့ပါဗျ။ခရစ်စတင်ဟာအရင်ကတည်းကစုံတော်ဝိတုတွေဖတ်ထားတာကြောင့်မို့လို့ဒီလိုဖြစ်နေရတာအကြောင်းရင်းတော့ရှိလိမ့်မယ်ဆိုပြီးစိတ်ထဲကနေတွေးနေခဲ့ကအင်ကိုပြောင်းဆိုင်အောင်လုပ်နေတဲ့ဖီနစ်ကိုလည်းမကြင်မှာပဲသူမှဖမ်းမိသွား ဖီနစ်ကခရစ်စတင်ရဲ့လက်ကနေရအောင်ရုန်းထွက်နေခဲ့ပြီးတော့ဟောင်းနေပြီဖြစ်တဲ့ကားဂူဆောင်ကြီးတဲကိုလည်းရောက်လာခဲ့ကြကာသူဆဲသွားနေတဲ့ဖီနစ်ကိုကူပြောင်းနေတဲ့ဖီနစ်ကိုမြင်တွေ့သွားခဲ့ပါတယ်။သူ့ကိုဘလို့လုပ်ပြီးမြင်ရတာလဲလို့ဖီနစ်ကမေးကြည့်ခဲ့လိုက်ပြီးတော့ခုနကဖမ်းလိုက်တော့ကအကိစ္စကိုလည်းပြန်စစ်ဆေးကြည့်နေခဲ့ကခရစ်စတင်ရဲ့လက်ထက်ကိုမတော်တဆပတ်သွားတဲ့သူ့ရဲ့အမွေတချို့ကိုလည်းတွေ့သွားခဲ့ပါတယ်။ဒီမွေကကူပြောင်းနေတဲ့သူ့ကိုတွေ့အောင်လုပေးနိုင်တယ်ဆိုတာခရစ်စတင်ကသတိထားမိသွားခဲ့ပြီးတော့အချိန်မှရှိနေတဲ့ဖီနစ်နဲ့လည်းစတဲ့စကားပြောခဲ့ပါတယ်။သူတို့ကိုဘာကြောင့်အိမ်ပေါ်ကနေနှင်ထုတ်ချင်ရတာလဲလို့ခရစ်စတင်ကမေးကြည့်ခဲ့လိုက်ပြီးတော့ ဖီနီးယေဘမလည်းသူ့ရဲ့အမွေးတွေကိုပြပြပေးမှဆိုရင်ခရစ်စတင်းဒီဂျင်နာအကုံလုံးကိုပြောပြမယ်ဆိုပြီးတော့ကတိပေးခဲ့ပါတယ်။ဒါပေမဲ့သူတို့ပေးယူလုံးနေတဲ့အချိန်မှာပဲအချားမင်းသားတွေကဖီနီးစီကိုရောက်လာခဲ့ပြီးတော့ဒီနေ့တရရမဲ့မင်းသားအစည်းအဝေးကိုတွားကြရအောင်ဆိုပြီးလာခေါ်သွားခဲ့ပါတယ်။ကလေးမလေးခရစ်စတင်းကလည်းမင်းသားရိရဲ့နောက်ကနေတိတ်တိတ်ခိုးလိုက်သွားခဲ့ပြီးတော့အိုဟောင်းနေပြီဖြစ်တဲ့မျိုးတော်ခမ်းမကြီးတဲ့ကိုလည်းရောက်ရှိသွားခဲ့တာ။အဲဒီမှာအစည်းအဝေးလုံးနေတဲ့မင်းသားရိအမကြီးကိုလည်းခရစ်စတင်းက追သွားခဲ့ပါပါတယ်။လူငယ်လေးဂျေဘီရဲ့အိမ်ကိုဆောင်ရှောက်ရတဲ့မင်းသားလေးကောင်ဟာအစည်းအဝေးဘဲကိုတက်ရောက်လာခဲ့ပြီးတော့အချားမင်းသားရိနဲ့အငင်းခုန်ပြုတ်လုံးနေခဲ့က သောသောသူမကောင်းလို့မျိုးဂျေဘီကအခုလိုမျိုးအရှုံးသမားဖြစ်နေရတာဆိုပြီးတော့ပြောနေခဲ့ကြပါဗျ။ဒီလိုနဲ့ပဲခရစ်စတီးန်ကအင်ကိုဘယ်သူမှမယိမ့်မိအောင်ပြန်လာခဲ့လိုက်ပြီးတော့မြို့ထဲကိုထွက်သွားတဲ့သူ့ရဲ့မိသားတွေကလည်းအင်ကိုမကြခင်မှာပြန်ရောက်လာခဲ့ကြပါဗျ။လူသားတွေရောက်လာတဲ့အခါမှာတော့ဖီနစ်ဟာတ냐လုံဒုခတွေရောက်နေခဲ့ပြီးတော့ဒီတက်ပိုဆိုရာကတော့ကလေးမာလီခရစ်စတီးန်စီမှာသူ့ရဲ့အမွေရှိနေတာပဲဖြစ်ပါတယ်။ခရစ်စတီးန်ဟာဖီနစ်စီကနေရလာတဲ့အမွေကိုလက်ပတ်တစ်ခုပုံစံပြောင်းလဲလိုက်ပြီးတော့ဘယ်သူမှမမြင်အောင်လို့သူ့ရဲ့လက်မှာဝှစ်တင်ထားခဲ့လိုက်ပါဗျ။နောက်တနေ့ရောက်တဲ့အခါမှာတော့ခရစ်စတီးန်တို့ရဲ့အင်ကိုမတ်လော့ခေါ်တဲ့လူ အင်းဒီဂျင်းတွေကိုလည်းရောက်နောက်ဆက်တာဖြစ်ကြောင်းစတင်စကားပြောခဲ့ပါတယ်။လူငယ်လေးမကဒီအင်းကြီးမှာကြောက်စရာကောင်းတဲ့ယာရီရှိချောင်းခရစ်စတင်ကိုပြောပြခဲ့ပြီးတော့ညာချင်းကြရင်တရေရီပေါ်ပေါ်လာတတ်တယ်ဆိုပြီးတော့လည်းပြောနေခဲ့တာ။ဖီနစ်ကိုမြင်ရတဲ့ခရစ်စတင်ရဲ့ဘက်မှာတော့မတ်ပြောနေတဲ့စကလုံးတွေကရေးစရာလို့ဖြစ်နေခဲ့ပါတယ်။ဖီနစ်ကအင်းထဲမှာရှိနေတဲ့ပစ္စည်းတွေကိုလိုက်လံဖြက်ဆီးနေခဲ့ပြီးတော့ခရစ်စတင်တို့ရဲ့မိသားစုလေးကိုထွက်သွားအောင်လုပ်နေခဲ့တာ။ခရစ်စတင်ရဲ့ဘက်မှာလည်းဒီလိုလုထပ်ကအသုံးဝင်မှာမဟုတ်ကြောင်းပြပြောပြခဲ့ပါတယ်။ဖီနစ်ကချန်ထဲမှာရှိနေတဲ့မြေရေးဆက်ကြီးကိုဖြက်ဆီးဖို့တောအထမှန်တွားရောက်ကြိုးစားခဲ့ပြီးတော့ကမကောက်ဆောင်တဲ့ပဲမြေရေးဆက်ပေါကိုပါသွားခဲ့က သူတို့ဂိုက်တင်ပေးဖို့ရောက်လာတဲ့ခရစ်စတင်းကလည်းသူနဲ့သူလိုက်ပါသွားခဲ့ပါဗျ။နှစ်ယောက်သားဟာမြန်မြန်ဆဲရဲ့ဆွဲခေါ်ရတာကနေလုံးမြောက်ဖို့တွေ့စူးစမ်းနေခဲ့ကြပြီးတော့အိမ်ရဲ့ပြိမတ်ကိုရောက်လာတဲ့အချမီးသွေးကကြီးဘောကိုလည်းပြုတ်ချသွားခဲ့တာ။သူတို့မသိလိုက်ခင်မှာပဲကားဟာမြူထဲမှာရှိနေတဲ့အချမီးသွေးဆက်ယုံကြီးတို့ခုစီကိုရရှိသွားခဲ့ပါဗျ။ကားဘောကိုလိုက်ပါသွားတဲ့ခရစ်စတင်းတို့ကလည်းအမြန်ခုန်ဆင်းခဲ့ကြပြီးတော့သူတို့ရဲ့အင်ဂျီယာကိုအမြန်ပြင်ရမယ်ဆိုပြီးတော့လည်းပြောနေခဲ့ကြပါဗျ။ဒါပေမဲ့ခရစ်စတင်းတို့ရောက်သွားတဲ့အချမီးသွေးဆက်ယုံကြီးမှာထူးဆန်းတဲ့ကိစ္စတခုကိုစတင်ဖြစ်ပေါ်ခဲ့ပြီးတော့ ပဲကမမတိတဲ့လူတယောက်ဟာအရေးကြူရမယ့်ကြောင်မီးသွေးတွေအစပြောင်းမှုတွေပြစ်ပါတဲ့ကားနဲ့လဲသွားခဲ့ပါတယ်။မီးတဲ့ကိုကြောင်မီးသွေးတွေတုံချားတဲ့အခါမှာတော့ကားထဲမှာပါလာတဲ့ပြောင်းမှုသေးတွေကအောက်ကိုထွက်ကျလာခဲ့တာအဆောင်နဲ့အလုံးရဲ့ဘက်မှာလည်းကာမောက်လာတဲ့သူကိုဖမ်းဖို့အတွက်ရောက်လာခဲ့ပါတယ်။ဒါပေမဲ့ပြောင်းမှုကားကိုမောင်းလာတဲ့သူကကားကောင်းထဲမှာရှိနေတယ်တော့ပဲနဲ့အခြားတဏီယာကိုထွက်ပြေးလွမြောက်သွားခဲ့တာဆယုံထဲမှာရှိနေတဲ့ဝန်ထမ်းတွေအလုံးကလည်းအပြင်ဘက်ကိုအသေးစိတ်ထွက်ပြေးခဲ့ကြပါဗျောင်းမှုသေးတွေအလုံးကမီးပူတွေကိုရောက်သွားခဲ့ပြီးတော့ပေါပောက်ဆုပ်တွေအဖြစ်ပြောင်းလဲသွားခဲ့တာဆယုံကြီးတကူလုံးကိုလည်းအဲဒီပေါပောက်ဆုပ်တွေနဲ့ပဲဖုံးလွှမ်းသွား ခွ S <S ေစ <noise> တီ <sociedad> းဂျင်းတွေကပဲဆယုံတွေကနေအမဲရောင်မင်သားကြီးတကောင်ပြေးထွက်လာခဲ့ပြီးတော့အချိန်မှရှိနေတဲ့ခွေစတီးကိုလည်းတိုက်ချပြီးထွက်ပြေးသွားခဲ့ကဆယုံတွေကနေပေါကွဲထွက်လာတဲ့ပေါပော့ဆုပ်တွေအလုံးကလည်းမြို့ထဲကိုပြန့်ကျဲသွားခဲ့ပါတယ်ဒီကိစ္စကြောင့်မယ့်မြို့ထဲမှာရှိနေတဲ့လူတွေအလုံးကထိတ်လန့်သွားခဲ့ကြပြီးတော့ပေါပော့ဆုပ်တွေအလုံးကလည်းမြို့အလယ်ကောင်ထီကိုရောက်ရှိလာခဲ့ကြပါတယ်ရည်ကြီးသွားတဲ့လူမျိုးပဲပေါပော့ဆုပ်တွေအလုံးကမြို့နှံ့ကိုရောက်သွားခဲ့ကြပြီးတော့ခွေစတီးရဲ့ဘက်မှာလည်းအင်ကိုယ်ပဲအမြန်ပြေးလာခဲ့လိုက်ကမြို့ထဲမှာဖြစ်ဖြစ်သွားတဲ့ကိစ္စတွေကိုလည်းပြန်ပြီးတော့စဉ်းစားကြည့်ခဲ့ပါတယ် အရင်ကသူကတ is ူကိုတိုက်ပြီးထွက်ပြေးသွားတဲ့သူကမေစာဖြင်းနိုင်တယ်ဆိုပြီးတော့လေဖီနစ်ကပြပြနေခဲ့ပြီးတော့ခရစ်စတင်ရဲ့ဘာမလည်းအဲ့ဒီယာကလူဖြင်းနိုင်တယ်ဆိုပြီးပြန်ပြောင်းခဲ့ပါဗျဒီဖြစ်ပြက်ကအရင်ကသူစမ်းနေဖြစ်ပြဖြစ်တာကြောင့်မို့လို့ခရစ်စတင်ရဲ့ဘာမလည်းသူနဲ့တူဒီမှုကိုဖြင်းချင်းချဖို့အတွက်အကူကြီးတောင်းခဲ့ပါဗီဖီနစ်ကဒီတိုင်းတော့အကူကြီးမပေးနိုင်ကြခရစ်စတင်ကိုပြန်ပြောင်းပြခဲ့လိုက်ပြီးတော့သူရဲ့လက်မပတ်ထားတဲ့အမွေကိုပြန်ပေးရမယ်ဖြစ်ကြောင်းပြောခဲ့လိုက်ကခရစ်စတင်ရဲ့ဘာမလည်းဒီမှုကိုဖြင်းရှင်းလုပ်ပြီးသွားရင်ပြန်ပေးမယ်ဖြစ်ကြောင်းကတိပေးခဲ့လိုက်ပါဗီဒီလိုနဲ့ပဲနယောက်သားဟာမြို့ထဲကိုထွက်လာခဲ့လိုက်ကြပြီးတော့ခုနကအခင်ဖြစ်တဲ့ဇာယုန်ကြီးကိုလည်းပြန်လွားခဲ့ ချထားနေတဲ့ဒ ैल ွန်သားတွေကိုလည်းလိုက်လံပြီးတော့စူတောင်းခဲ့ပါရတယ်။ခရစ်စတင်းနဲ့ဖိနက်ဟာယထားတစီဘော့ကိုတက်လာခဲ့လိုက်ကြပြီးတော့ကိုပြောင်လူစုကဒီယထားဘော့ကိုတက်သွားတဲ့ဖြစ်ကြောင်းပြောပြနေခဲ့တာ။တို့ချိန်မှာပဲယထားကအချားပူလာကိုမောင်းထွက်သွားခဲ့ပါရတယ်။ခရစ်စတင်းတို့လိုက်ပါသွားတဲ့ယထားဟာအနေအချင်းတဲ့ယထားလမ်းကြောင်းကိုမောင်းနေတာဖြစ်ပြီးတော့အခြေကားနေလာတဲ့ကုန်တေမယထားတစီကြီးနဲ့လည်းဝင်တိုက်မလို့ဖြစ်နေခဲ့ပါရ။ယထားကိုဆောင့်ကြည့်နေရတဲ့လုံချုံရွေးတွေကလည်းယထားနှစီလုံးကိုလမ်းတတိပေးခဲ့လိုက်ပြီးတော့ယထားဘော့ကနေအမြန်ဆုံးထွက်ပြေးတော့ပြောနေခဲ့တာ။ခရစ်စတင်းပါဝင်ယထားဘော့မှာလိုက်ပါတဲ့ခီးတဲတွေအားလုံးကလည်းအချိန်မီလေးပဲထွက်ပြ တတိပိထားတဲ့အချိန်မှာသူတို့ရဲ့ရထားကိုကုန်တင်မီရထားတတိကြီးကဝင်တိုက်သွားခဲ့ပြီးတော့အဲထဲမှာတင်ဆောင်လာတဲ့ငံမွှေးတွေအလုံးကလည်းအပြင်ကိုလွင့်စင်သွားခဲ့တာသူဆော့သောနေပဲဘေးနားမှာရှိနေတဲ့လျှက်စပံကားကြီးတွေကဆတ်တင်လဲပလာခဲ့ပါတယ်လေပေါ်မှာလွင့်နေတဲ့ငံမွှေးတွေအလုံးကိုလည်းပံကားကြီးတွေကမုတ်ထုတ်နေခဲ့ပြီးတော့ကြီးတဲ့တွေအလုံးကိုဒုက္ခရောက်အောင်လုံနေခဲ့တာဒီကိစ္စကိုဖန်ပြီးတဲ့သူကခုနကလူနဲ့အတူတူပဲဆိုတာကိုခရစ်စတင်ကယိပ်မိသွားခဲ့ပါတယ်ဒီလူကကိုပြောင်းနေတဲ့အတွက်ကြောင့်မို့လို့ရဲရဲလက်ကနေအသာလေးရှောင်းတိတ်နိုင်တယ်ဆိုတာခရစ်စတင်ကတတိထားမိသွားခဲ့ပြီးတော့အနီးနားမှာရှိနေတဲ့ရေစကန်းကိုလည်းတွားရောက်ကြည့်ရှုခဲ့လိုက်က သူတင်ထားတဲ့အတိုင်းပဲကိုပြောက်လူတို့ရဲ့ကားကအဲ့ဒီရဲစခန်းရဲ့အရှေ့မှာရှိနေခဲ့ပါတယ်။ကလေးမလေးခရစ်စတင်းကဘာသူမှမလာခင်ကားရဲ့နောက်ခန်းထဲကိုဝင်ပုန်းခဲလိုက်ပြီးတော့တကယ်လူစုကဘာလုပ်လဲဆိုတာကိုသိအောင်လုံနေခဲ့က။အဲ့ဒီအချိန်မှာပဲကိုပြောက်လူသားရဲ့ကားဟာအခြားနေရာတစ်ခုကိုမောင်းထွက်သွားခဲ့ပါတယ်။ခရစ်စတင်းလိုက်ပါသွားတဲ့ကားဟာအမှန်တကယ်တော့လူငယ်လေးဂျီဘီရဲ့မုန်းဖို့တဲ့ကဖြစ်နေခဲ့ပြီးတော့ကားနောက်ခန်းထဲမှာရှိနေတဲ့ခရစ်စတင်းကိုလည်းဂျီဘီကတွေ့သွားခဲ့က။သူရဲ့အိမ်ထဲကိုလည်းခေါ်လာခဲ့ပါတယ်။ခရစ်စတင်းကအထူလိုက်နေတဲ့အမှုကြောင်းကိုဂျီဘီကိုအုံပြပြခဲ့ပြီးတော့ကိုပြောက်လူစုကိုဘယ်မှာတွေ့သေးလဲဆိုပြီးမေးနေခဲ့က။ ခရစ်စတင်းရဲ့စကားပြောလို့မဆုံးခင်မှာပဲ JB ရဲ့တီးုံမှာငါပေါ်ပေါက်လာခဲ့ပါဗျ။အမှန်တကယ်တော့ကိုပြောင်းမင်းသားတို့ရဲ့အကြောင်းကိုလူငယ်လေး JB ကခရစ်စတင်းနဲ့ရင်ရှာတွေ့ခဲ့တာဖြစ်ပြီးတော့သူ့ကိုရဲခွင်းကနေနှထုတ်ခဲ့တဲ့လူတွေအားလုံးကိုလက်စားချေချင်လို့အခုလိုလုပ်နေရတာဖြစ်ကြောင်းပြန်ရှင်းပြခဲ့ပါဗျ။သူ့ရဲ့နေအင်းထဲကိုရောက်လာပြီးဖြစ်တဲ့ခရစ်စတင်းကိုလည်း JB ကတွန်း내တုံအောင်ထားခဲ့လိုက်ပြီးတော့နောက်ထပ်လှှ့ရှားမဲ့သူ့ရဲ့အစီအစဉ်ကိုဝန်မနှောက်ရှက်ဖို့အတွက်ပြောနေခဲ့တာခရစ်စတင်းရဲ့လက်မဝတ်စင်တာတဲ့လက်ပတ်လေးကိုလည်းဖြုတ်ပြခဲ့လိုက်ပါဗျ။ JB ကမင်းသားဝတ်စုံကြီးရဲ့အမွှေးနဲပြုတ်လှန်ထားတဲ့ဝတ်စုံကြီးကိုဝတ်ဆင်ခိုင်းလိုက်ပြီးတော့မြို့ထဲမှာရှိနေတဲ့ လာဘဖြုတ်ခံလိုက်ရတဲ့ခရစ်တီးယန်ရဲ့ဘက်မှာတော့ဘယ်မင်းသားကိုမှမမြင်တွေ့နိုင်တော့ပါဘူး။ဂျေမီပန်းချုပ်ထားတဲ့အိမ်ထဲကနေလဲခရစ်တီးယန်ကရအောင်ထွက်ပြေးလာခဲ့ပြီးတော့ကစားကွင်းကိုဖြည့်စီရောမဲ့ JB ရဲ့အေဂျင်စီကိုတွားရောက်တားဆီးဖို့အတွက်စူးစမ်းနေခဲ့ကမင်းသားတွေအားလုံးရှိနေတဲ့မြို့တော်ခမ်းမတွေကိုလဲတွားရောက်ကူညီတောင်းခဲ့ပါရင်ဖိနင်းရဲ့အမွှေးလက်ပတ်မှရှိတော့တာကြောင့်မို့လို့ခရစ်တီးယန်ဟာခမ်းမတွေမှာရှိနေတဲ့မင်းသားတွေအားလုံးကိုမမြင်ခဲ့ရပါဘူး။ဒါပေမဲ့လဲ JB ရဲ့ကစားကွင်းကိုဖြည့်စီမဲ့အကြောင်းကိုပြောပြခဲ့လိုက်ပြီးတော့ဒီတိုင်းဆိုရင်မြို့ထဲမှာရှိတဲ့နေအိမ်တွေပါအထမံဖြည့်စီသွားနိုင်မယ်ဖြစ်ကြောင်းပြောပြခဲ့ပါသေးတယ်။ လူသားတွေရဲ့နေအိမ်တွေပြသေးသွားတော့မယ်ဆိုတဲ့အကြောင်းကိုကြားလိုက်ရတဲ့အခါမှာတော့မိသားတွေအလုံးအားနဲ့ခရစ်စတင်းကိုယောက်လုံးထွက်ပြခဲ့ကြပြီးတော့သူတို့လည်းအကူညီပေးမဲ့ဖြစ်ကြောင်းပြောပြောခဲ့တာခရစ်စတင်းမြေနိုင်အောင်လို့လေသူတို့ရဲ့အမွေတွေကိုထပ်မှတ်ပေးခဲ့ပါတယ်ဒီလိုနဲ့ပဲခရစ်စတင်းရဲ့မိသားတွေအလုံးကကစားကွင်းရှိရာကိုပြေးထွက်သွားခဲ့ကြပြီးတော့ JB ရဲ့ဖြစည်းရေးအင်ဂျင်စီကိုတွားရောက်တားရှိခဲ့ကကစားစွန်းတွေလည်းသူတို့ရောက်သွားတဲ့အခါမှာတော့ကစားကွင်းထဲမှာရှိနေတဲ့ချားရဟတ်ဘင်ကြီးကပုံဖပဖြစည်းခံလိုက်ရပါတယ်ကိုပြောင်းနေတဲ့ JB ကိုလည်း Finnis ကတွားရောက်တားရှိခဲ့ပြီးတော့သူရဲ့ကိုယ်ပေါ်မှာဝိစင်လာတဲ့အမွေပါဝိစုံကိုမိချိုပြစ်ခဲ့လိုက်က ဘာသာကုန်မှာရှိနေတဲ့လူတွေအားလုံးကလည်းပောက်ဝဲမှုကြောင့်လမ်းပြထွက်ပြေးသွားကြကြပါရယ်။ချားရဲဘင်းကြီးကကစားကွင်းထဲကနေလိန်ထွက်လာခဲ့ပြီးတော့အချိန်မှရှိနေတဲ့မျိုးလေးစီကိုဦးတည်ပြီးတော့တောင်းနေခဲ့ကပင်စားတဲ့အလုံးရဲ့ဘက်မှာလည်းအဲ့ဒီဘင်းကြီးကိုရဲတပ်သားတို့ကအစွမ်းကုန်စူးစမ်းပြီးတားဆီးနေကြကြပါရယ်။ကစားကွင်းကိုဖြတ်သန်းပြီးထွက်ပြေးသွားတဲ့ဂျေမီကတော့မျိုးရဲ့ပြက်မတ်ကိုရောက်ရှိသွားခဲ့ပြီးတော့ပင်စားတဲ့အလုံးနဲ့ခရစ်စတင်းရဲ့ဘက်မှာလည်းအဲ့ဒီဘင်းကြီးကိုအသေးအံထိနေခဲ့ကြပါရယ်။ကကောက်ဆောင်ထဲပဲချားရဲဘင်းကြီးကမျိုးရဲ့တစ်ဖက်မှာရှိတဲ့ပင်လယ်တဲကိုပြုတ်ချသွားခဲ့ပြီးတော့နေအင်းအင်းအလုံးကိုဖြတ်သီးပြမဲ့အနေကနေလည်းလျှောက်မြ မြတ်သူမြသာရဲ့အလုံးရဲ့ပတ်မှာလဲခရစ်တင်တို့ရဲ့စုံစမ်းအားထုတ်မှုတွေအခြေစည်တင်ခဲ့ကြပါဗါးပြမို့ကျုံလွန်ပြီးထွက်ပြေးသွားတဲ့ JB ကိုလဲရဲတွေကအမြဲဆုံးဖမ်းမိသွားခဲ့ပြီးတော့တတ်ဆိုင်ရာရဲ့စကမ်းကိုခေါ်ဆောင်သွားခဲ့ကခရစ်တင်နဲ့ဖီနိတို့ရဲ့ပတ်မှာလဲသူတို့ရဲ့နေရင်းလေးစီကိုပြောင်းရွှေ့လာခဲ့ပါဗါးကိစ္စအရအလုံးပြီးဆုံးသွားတဲ့အခါမှာတော့ဖီနိနဲ့ခရစ်တင်ဟာနေရောက်တဲ့နေရာပြောင်းခဲ့ကြပြီးတော့သူပေးထားတဲ့ခရီးတိုင်းခရစ်တင်ကလက်ပတ်လေးကိုပြန်ပေးနေခဲ့ကဖီနိရဲ့ပတ်မှာလဲလက်ပတ်ကိုပြန်ပေးစေရမလို့တော့ကြောင့်ပြောင်းပြောင်းခဲ့ပါဗါးကလေးမလေးခရစ်စနိုရဲ့မိသားစုကိုဖီနိကသူ့ရဲ့အိမ်အနေထိုင်ခွင့်ပြုတ်ခဲလိုက်ပြီးတော့ "तू နဲ့လဲထာဝ စလိုင်းနေတော့မှတော့ခရစ်တင်ဟာဖိနီးရဖြစ်တဲ့မှုကိုမိဘတွေမသိအောင်လှုပ်ဝှက်ထားခဲ့လိုက်ပြီးတော့တရေချောက်တဲ့အင်ဂျီနီထဲမှာပဲပျော်ရှင်သွားနေထိုင်သွားခဲ့တာဇလန်းလေးကလည်းဒီနေရာမှာပဲပြီးဆုံးသွားခဲ့ပါတယ်အခုတင်စားပြီးသွားတဲ့ဇလန်းလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ like လောက်ခဲ့ဖို့တောင်းဆိုလိုက်ပါတယ်နောက်ထပ်ပြိုတင်တဲ့အပြောက်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်နှင့်ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်